မင်္ဂလာပါ differential calculus ကိုဆက်လက်လေ့လာရအောင်ရှေ့ခန်းမှာတော့ကျွန်တော် power rule ကိုရှင်းပြခဲ့တယ်ဒီခန်းမှာတော့ sum rule chain rule စတာတွေကိုကျွန်တော်တို့လေ့လာကြမယ်အဲ့တော့အဲ့ဒါတွေမလေ့လာခင်အရေးသားအခေါ်လေးကိုရှင်းပြလိုပါတယ်ဥပမာ function တစ်ခုရှိတယ်ဆိုပါစို့ f of x သူ့ရဲ့ derivative ကိုကျွန်တော်တို့ဘယ်လိုရေးလဲဆိုတော့ f prime of x ဒါဆိုရင် function တစ်ခုရဲ့ derivative ပါtangent ရဲ့ slope ကိုရှာပြီး derivative ထုတ်ရတာပါအဲ့လိုရေးလို့တစ်ခါလေကြာရင်ကျွန်တော်တို့က dy by dx လို့လည်းရှိပါတယ်เนาะဟုတ်ပြီအဲ့တော့ dy ဒီပါလဲကျွန်တော်တို့လေ့လာကြည့်ရအောင်เนาะ dy တကယ်တော့ dy ဆိုတော့ကျွန်တော်တို့ပြောချင်တာက function တစ်ခုရဲ့ differential လို့ကျွန်တော်တို့ပြောချင်တာပါအဲ့တော့ဥပမာပြ f of x ရှိတယ်ဆိုပါတော့เนาะ f of x ဆိုလို့ရှိရင်ကျွန်တော်တို့ကdifferential of f of x equal to f of x ရဲ့ derivative နဲ့ differential h ကိုမြောက်ထားတာပေါ့ဟုတ်ပြီအဲ့တော့တကယ်တော့ derivative ဆိုတာ f of x ဆိုတာတကယ်တော့ဒါပါပဲเนาะအဲ့တော့ဒီကောင်ကိုf of x က y ဖြစ်တဲ့အတွက် dy by dx လို့လည်းရှိလို့ရပါတယ်เนาะအဲ့တော့ function တစ်ခုရဲ့ differential ဆိုတာဒါကိုပြောတာဖြစ်ပါတယ်derivative ဆိုတာကတော့ဒါကိုပြောတာဖြစ်ပါတယ်เนาะဒါကတော့ h ရဲ့ differential ပေါ့အဲ့တော့ differential နှစ်ခုကိုစားခြင်းအဖြစ် derivative ကိုရလာမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင် derivative ပေါ့เนาะဒီကောင်က dy ကြီးပဲဆိုရင်function တစ်ခုရဲ့ differential ပေါ့ဒီကောင်ကတော့ differential h ပေါ့เนาะသူတို့နှစ်ခုကိုစားလိုက်တဲ့ကောင်ကတော့ derivative ပါပဲเนาะကျွန်တော်တို့ differentiate လုပ်နေတဲ့ derivative ဆိုတာဒါကိုပြောတာပါအဲ့တော့ကျွန်တော်တို့ derivative တွေကိုလေ့လာကြမယ်ဆိုသူ့ရဲ့ theorem တွေကိုသိဖို့လိုပါတယ် constant တစ်ခုကိုရှိတ်မယ်ဆိုလို့ရှိရင်အမြဲတမ်းဘာရမလဲဆိုတော့0ပဲရပါတယ်เนาะဒါက theorem နံပါတ်1ပေါ့ theorem နံပါတ်2ကတော့ sum rule ပဲဖြစ်ပါတယ် sum rule ဆိုတာကတော့ function တစ်ခုရဲ့ပေါင်းလိုက်ရဲ့ derivative က function တစ်ခုပေါင်းလိုက်ရဲ့ derivative ဆိုတာဘယ်လိုမျိုးလဲဆိုတော့ derivative of sin h ဆိုတဲ့ function တစ်ခုရှိမယ် h square ဆိုတဲ့ function တစ်ခုရှိမယ်အဲ့တော့ function တစ်ခု function နှစ်ခုเนาะအဲ့တော့ function နှစ်ခုရဲ့ပေါင်းလိုက်ရဲ့ derivative က function တစ်ခုချင်းစီရဲ့ derivative နှစ်ခုပေါင်းလိုက်နဲ့တူပါတယ်အဲ့ကောင်ကပထမ function ရဲ့ derivative က dx เนาะ sin h ပေါ့เนาะဟုတ်ပြီနောက်ဒုတိယ function ရဲ့ derivative က h square ပေါ့เนาะအဲ့တော့ sin h ကိုရှိတ်မယ်ဆိုလို့ရှိရင်ဘာရမလဲ cos h ရပါတယ် h square ကိုရှိတ်မယ်ဆိုရင်တော့ 2h ရပါတယ်เนาะအဲ့တော့ function တစ်ခုပေါင်းလိုက်ရဲ့ derivative က function တစ်ခုချင်းစီရဲ့ derivative နှစ်ခုပေါင်းလိုက်နဲ့ညီတယ်ဆိုတဲ့ခါကျတော့เนาะဒီမှာ dh ကိုဒီဘက်ပို့လိုက်တဲ့ခါကျတော့ cos h plus 2h ရပါတယ်ဒါက sum rule ဖြစ်ပါတယ်เนาะအဲ့တော့ဒါ u dv နဲ့ပြကြမယ်ဆိုရင်ကျွန်တော် derivative of dh u plus v is equal du by dh plus dv by dh ပေါ့နော်ဒါက sum rule ပါဟုတ်ပြီအဲ့တော့ sum rule ကိုကျွန်တော်တို့ graph နဲ့ပြလို့ရပါတယ်အဲ့တော့ဒီမှာ3 blue 1 brown မှာ graph နဲ့ပြထားတာကိုလေ့လာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ sum rule မှာဆိုလို့ရှိရင်ဒါက sin h ရဲ့ wave ကဟောဒီမှာအပြာလေးเนาะဒီဒါ sin h เนาะ sin h ပြီးတော့ h square ကကြတော့ဟောဒီမှာအစိမ်းလေးဒီအစိမ်း line ပေါ့เนาะအဲ့တော့ sin h ရဲ့ပမာဏဟောဒီမှာပါเนาะဒီကနေဒီထိပါเนาะဒီပမာဏเนาะ sin h ရဲ့ပမာဏ h square ရဲ့ပမာဏကဒီကနေဒီထိပါเนาะအဲ့တော့အဲ့နှစ်ခုကိုပေါင်းလိုက်ရင်ဒီမှာ h square ရဲ့ပမာဏเนาะဒါ h square ရဲ့ပမာဏ h square ရဲ့ပမာဏဒါ sin h ရဲ့ပမာဏเนาะအဲ့နှစ်ခုပေါင်းလိုက်လို့ရှိရင်ရလာတဲ့ graph ကဒီလိုဖြစ်မှာเนาะအဲ့တော့ဒါပါပဲဒါ graph နဲ့ပြတာပေါ့เนาะခုနက sum rule ကဒီမှာဘယ်လိုလုပ်လဲဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော်နောက် rule တစ်ခုသွားအောင်အဲ့တော့နောက်တစ်ခုအနေနဲ့ product rule ကိုလေ့လာကြည့်အောင်เนาะ product rule ကို graph နဲ့ပြဖို့အဆင်မပြေဘူး graph နဲ့ပြရင်ပိုရှုပ်သွားနိုင်တယ်အဲ့တော့ကျွန်တော် student area တွက်တဲ့ပုံစံလေးနဲ့ပဲပြမယ်เนาะ
student လေးတစ်ခုရှိတယ်ဆိုပါစို့เนาะ student မှာဟောဒီပမာဏကဘယ်လောက်လဲဆိုတော့ဒီကောင်က sin h ဖြစ်မယ်ဒီပမာဏကအနံပမာဏကတော့ h square ဖြစ်မှာပေါ့เนาะ h square ဖြစ်မှာဟုတ်ပြီအခုချိန်မှာ h ကိုအနည်းငယ်စီတိုးပေးမယ်ဆိုရင်ဒီပမာဏကဘာဖြစ်မလဲဆိုတော့ differential h square ဖြစ်မှာပေါ့အဲ့လိုပဲဒီပမာဏကိုအနည်းငယ်စီတိုးပေးမယ်ဒီမှာလည်းအနည်းငယ်စီတိုးပေးမယ်ဆိုလို့ရှိရင်ဒီပမာဏက differential sin x ဖြစ်မှာပေါ့ function f of h က f of h က sin h ရဲ့ h square မြောက်ရင်ဒါပါလဲဆိုတော့ area ဖြစ်ပါတယ် df က sin h ရဲ့ h square derivative ရဲ့ h square ရဲ့ d sin h အဲ့တော့ df က sin h က sin h ပဲ h square ကိုရှိတော့ 2h dh plus เนาะ h square က h square ပဲ sin ကိုရှိတော့ cos ပေါ့เนาะ cos h dh ရမှာဖြစ်ပါတယ်အဲ့တော့ sin h 2h plus h square cos h ဖြစ်ပါတယ်ဒါဒီ product rule ပဲဖြစ်ပါတယ်အဲ့တော့ product rule ကိုတကယ်တော့ရှင်းအောင်ပြချင်တယ်ဆိုလို့ရှိရင်တော့ function တစ်ခုရဲ့မြောက်လိုက်ရဲ့ derivative ဆိုတာကပထမ function နဲ့ဒုတိယ function ရဲ့ derivative ဖြစ်တဲ့ dv by dh ရဲ့ plus เนาะအဲ့တော့ဒုတိယ function နဲ့ဒုတိယ function က v ပထမ function ရဲ့ derivative ဖြစ်တဲ့ du by dh ကိုပေါင်းထားတာပါပဲเนาะဒီပုံမှာရေးရဆိုတာကဒါပါပဲအဲ့တော့ပြောချင်တာဒီမှာ product rule မှာ function တစ်ခုရဲ့မြောက်လိုက်ရဲ့ derivative ဆိုတာကပထမ function နဲ့ဒုတိယ function ရဲ့ derivative ကိုမြောက်လိုက်နဲ့ဒုတိယ function နဲ့ပထမ function ရဲ့ derivative မြောက်လက်ကိုပေါင်းထားတာပဲเนาะဒါပထမ function ဒါဒုတိယ function ရဲ့derivative เนาะဒီမှာဒါဒုတိယ function ဒါပထမ function ရဲ့ derivative เนาะဒါပေါင်းထားတာပဲအဓိက product rule ဒါပဲနောက်ဆုံးတစ်ခုကတော့ chain rule ပါ chain rule ဆိုတာကတော့ composite function တွေကိုပြောတာပါ composite function တွေအကြောင်းကိုfunction တွေတင်တော့အထက်တန်းကျောင်းတော့တင်မှုခဲ့မှာပါအဲ့တော့ composite function ဆိုတာဘာလဲဆိုတဲ့အခါကျတော့ဥပမာ g of h ဆိုတဲ့ function တစ်ခုရှိတယ်ဆိုပါစို့ကျွန်တော်အပြရအောင်ပြောင်းလိုက်နော် g of h ဆိုတဲ့ function တစ်ခုရှိတယ်ဒီ function က sin h ဖြစ်တယ်ဆိုပါစို့နော်အဲ့မှာ h of h ဆိုတဲ့ function လည်းတစ်ခုရှိမယ်ဒီကောင်က h square ဖြစ်တာပေါ့ဒါဆိုလို့ရှိရင် g of h of h ကဘယ်လောက်လဲဆိုတော့ဒါမျိုးလုပ်ထားတာကို composition function လို့ခေါ်ပါတယ် h of h ကထွက်လာတဲ့အဖြေက g of h တဲ့ကို function အနေနဲ့ဝင်ပါပါဒီမှာတော့ h ပဲအစားထိုးထားတာမဟုတ်လို့ sin h square လို့ပဲရေးရမှာပါเนาะဒါက composite function ပါဟုတ်ပြီ composite function တွေအတွက် derivative ကရောဘယ်လိုလဲအဲ့တော့ composite function တွေအတွက် derivative ကိုတော့ chain rule လို့ခေါ်ပါတယ်အဲ့တော့သူ့ကိုဥပမာဒါဆိုရင် x ပေါ့နော်ဒါဆိုရင် x ရှိမယ်ပြီးလို့ရှိရင်သူ့မှာ derivative of h square ဆိုတာဒါเนาะဒါပထမ function သူကရလာတဲ့ကောင်ကဒီထဲကို sin h square เนาะဒီထဲကိုရောက်သွားမှာပေါ့เนาะအဲ့တော့ဒီကောင်ကိုဒါက graph နဲ့ပြဒီ h variable လေးอ่ะเนาะနည်းနည်းလေးပြောင်းလဲသွားလို့ရှိရင်ဒီပထမ function မှာလည်းနည်းပြောင်းလာပြီးတော့ပြောင်းမယ်ပြီးတော့ဒုတိယ function မှာလည်းလာပြီးတော့ပြောင်းမှာပေါ့เนาะအဲ့တော့ကျွန်တော်တို့ယူထားတဲ့ derivative မှာပြောင်းလဲမှုလေးတွေဖြစ်မှာเนาะဒီမှာဒီ h ပမာဏလောက်ပြောင်းလဲမှုဖြစ်သွားလို့ရှိရင်ဒီ h square မှာလည်းเนาะ differential h square မှာလည်းရှိလိုက်တဲ့အခါပြောင်းလဲမှုဖြစ်မယ်သူ့ကိုကျွန်တော်ဒီထဲထည့်မယ်ဆိုတော့အဲ့တော့အဖြေရဘယ်လိုရလဲဆိုတော့ 2h dh ကဒီမှာဒီကိုရောက်လာတယ်ပြီးတော့ cos h square က cos h square ပဲเนาะဒါက chain rule ပါအဲ့တော့ဒီဟာလည်းပုံနဲ့ပြရတာပို့ပြီးတော့ရှုပ်သွားနိုင်တယ်အဲ့တော့ဒီ rule ပဲပြပါမယ်အဲ့တော့ကျွန်တော် composite function ရဲ့derivative ကိုရှာကြအောင်ဆိုအဲ့တော့ composite function derivative ကိုရှာမယ်ဆိုတော့ကျွန်တော်ရှာမယ်ဒီကောင် derivative ကိုရှာမှာအဲ့တော့ကျွန်တော် sin h square ရဲ့ derivative ကိုရှာကြအောင်ဆိုအဲ့တော့ sin h square ကိုရင်ရေးလိုက်မယ် sin h square သူ့ရဲ့ derivative ကိုရှာမှာဖြစ်ပါတယ်
အဲ့တော့ဒါက composite function မှာเนาะ sin h မဟုတ် h square ဆို h square ဒီ function တစ်ခု sin ဒီ function တစ်ခု function နှစ်ခုပေါ့เนาะ composite function ဆိုအောက်တာကိုကြည့်မယ်ဆိုလို့ရှိရင်အပြင်ဆုံးကောင်အပြင် function ကပဲ function လဲဆိုအောက်တာနဲ့ inner နှစ်မျိုးခွဲလိုက်မယ်ဗျာအောက်တာ function ဒီဘာလဲဆို sin h ဒီအောက်တာ function ပေါ့ sin h ဒီအောက်တာ function inner function ကဘာလဲဆို h square ဒါမှမဟုတ် h cube ပေါ့เนาะဒီထဲမှာရှိတဲ့ function တစ်ခု inner function အဲ့တော့အောက်တာနဲ့ inner ပေါ့ဟုတ်ပြီကျွန်တော်တို့ outer shape မြောက် inner shape ပဲเนาะအဲ့တော့ outer shape က sin h ကိုရှေ့ရင်ဘယ်လောက်ရမလဲဆိုတဲ့အခါကျတော့cos h ရမှာပေါ့เนาะအခုက h square ဆိုတော့ cos h square ပေါ့เนาะဒါက outer ကိုရှေ့ထားတာပါ outer ကိုရှေ့ထားတာပေါ့เนาะဟုတ်ပြီးတော့ inner ကိုရှေ့မယ် inner ကိုရှေ့မယ်ဆိုရင်တော့ h square ကိုရှေ့ရင် 2h ဒါပဲပေါ့เนาะ dh တော့မရေးတော့ dh က 2h dh ပေါ့ dh ကဒီဘက်ရောက်တော့ဖြေကဖြေကဒါပဲပေါ့နော် cos h square 2h ပေါ့ dh အဲ့တော့ outer shape မယ်ပြီးရင် inner shape မယ်နှစ်ခုမြှောက်လိုက်မယ်အဲ့တော့တချို့စာတွေမှာဆိုရင်တော့တခြားပုံစံနဲ့ပြလို့ရပါတယ်ဥပမာ dy dx ကိုရှာလဲဆိုပါစို့ dy dx ကိုရှာတယ်ဒါပေမဲ့ dy ကိုတိုက်ရိုက်မရအောင် composition လုပ်ထားတဲ့ function မျိုးတွေဆိုရင် dy du အမြောက် du dx ပေါ့เนาะအဲ့တော့တူတူပါပဲ dy dx အတူတူပဲအဲ့တော့ဒါကိုဘာလို့ခေါ်လဲဆိုတော့ဒါကို chain rule လို့ခေါ်ပါတယ်အဲ့တော့ဒီသင်ခန်းစာမှာဆိုလို့ရှိရင်တော့ sum rule ရယ် product rule ရယ် chain rule ရယ်သုံးခုကိုပြခဲ့ပါတယ်တကယ်တော့ function တွေကိုကျွန်တော်တို့ derivative ရှာတဲ့အချိန်မှာ sum rule chain rule product rule ဒါတွေကိုတည်ထားမှသာလေရှာလို့အဆင်ပြေပါလိမ့်ဥပမာဖြစ်ဆိုလို့ရှိရင်1/h2 ဆိုတဲ့ function ဆိုဒါဆိုရင် product rule ထဲမှာအကျုံးဝင်ပါတယ်เนาะအဲ့ဒီကောင်ကိုဒီကောင်ကို plus h2 ဒါဆိုရင် sum rule ထဲမှာအကျုံးဝင်နေပြီအဲ့ဒီကောင်ကို composite လုပ်လိုက်မယ် cos ဒါဆိုရင်ကျွန်တော်တို့ chain rule ကိုသုံးမှရရမယ်အဲ့ဒီကောင်ကိုရှေ့မှာ exponential တစ်ခုသုံးလိုက်မယ် exponential sin h ဒါဆိုရင်ကျွန်တော်တို့ product rule ကိုသုံးမှရရမယ်အဲ့ဒီကောင်ကိုကျွန်တော် power တင်လိုက်မယ် powerful ဒါဆိုရင် power rule နဲ့တွက်မှရတော့ပါဘောเนาะအဲ့တော့ composition လုပ်တယ်ဆိုတာဒီ function တွေကိုတစ်ခုချင်းစီကျွန်တော်တို့ differentiate လုပ်ဖို့တော့တစ်ခုချင်းစီဖြီးချမှာပေါ့เนาะအခုဆို power rule ပြီးလို့ရှိရင် product rule ပြီးလို့ရှိရင်အထဲထဲမှာ chain rule ပြီးလို့ရှိရင်အထဲထဲမှာ sum rule နဲ့ product rule တွေရှိမှာပေါ့เนาะဒီနည်းနဲ့အသုံးပြီးတော့ကျွန်တော်တို့က differentiate ကိုလုပ်ရမှာဖြစ်ပါတယ် okay နောက် video တစ်ခုကိုတွားကြအောင်ကျေးဇူးတင်ပါတယ်